တောက်ကြနေနေလေကဲနနာရီမုဒိအောင်စီတာရဏရိတာတွင်၌နေစဉ်နနာရီချိန်တရားဟောကြားတဲ့အချိန်မှာဒီနေ့ယောဂီဒေတာပေါင်းသူတော်ဟောလို့တရားအလုံးလုံးတဲ့အချိန်မှာအားဖြစ်စေဖို့နေလေနနာရီနေစဉ်တိုက်တွန်းစကားဟောရစကားတိုက်တွန်းစကားလေးပြီးတဲ့အချိန်မှာဦးဇင်းကဒီနေ့ကဦးဇင်းတို့မြတ်စွာဘုရားဟောကြားတော်မူခဲ့တဲ့ဒီက၃ပုံတွေကလည်းဒီမှာဦးဇင်းတို့အင်္ဂုတ္တပါဠိတော်ဣကနိဗ္ဗာန်မှာရှိတဲ့ပါပဏိကတုတ်တံဒုတိယပါပဏိကတုတ်တံဟောပြီးတော့ပါပြီးခဲ့တဲ့တစ်ခေါက်ကပထမပါပဏိကတုတ်တံဆိုတာဟောခဲ့ပြီးပြီနော်ပါပဏိကဈေးတယ်ပေါ့နော်အဲ့ဒါမှာဣကနိဗ္ဗာန်ထဲမှာဈေးတယ်နဲ့ဥပမာပေးပြီးတော့မြတ်စွာဘုရားဟောတာမြတ်စွာဘုရားရဲ့တရားတော်တွေကဟောကြားတိုင်းဆိုလို့ရှိရင်လူတွေမှတ်မိလွယ်တာပါလေဥပမာလေးနဲ့ပြီးတော့မှဟောလေးရှိတယ်။အိုးထင်းရည်တွေကိုအိုးလုပ်တဲ့ပုဂ္ဂိုလ်တွေကိုပုံမဲ့ဆိုပုံပကာရလို့ဟောထားတာရှိတယ်နော်။ပုံပကာရလို့လဲဒီလုပ်တဲ့ပုဂ္ဂိုလ်ကြီးဆိုရင်လည်းဒီလဲဘယ်လိုအုံကြီးနဲ့ပတ်သက်ပြီးတော့မှမိမိတို့ခန္ဓာကိုယ်ကိုဥပမာပြီးတော့ဟောထားတာနော်။ဒါကြောင့်မို့ဒီနေ့ကြတယ်နော်။ဈေးတယ်နဲ့ဥပမာပြီးတော့မြတ်စွာဘုရားဒုတိယသုတ်တံအဖြစ်ဟောထားတဲ့ဒုတိယပါပဏိကသုတ်တံနဲ့ဒီဒုတိယပါပဏိကသုတ်တံဆိုတာကုသိုလ်ကောင်းမှုတွေလိုချင်နေတဲ့ပုဂ္ဂိုလ်တွေအတွက်ကုသိုလ်ကောင်းမှုတွေတောင်းတနေတဲ့ယောဂီပုဂ္ဂိုလ်တွေအတွက်ကိုလုပ်ရမယ့်ဝိလန်းကလေးဈေးတယ်တွေကိုအကြောင်းပြုပြီးတော့မှဈေးတယ်ဥပမာပြီးတော့မှဟောထားတာဈေးတယ်ဆိုတာလေဈေးတယ်တွေလည်းဒီနိုင်ငံ3ရက်နဲ့ပြည်မယ်ဆိုလို့ရှိရင်မဟာတဝေဩလတ္တဘောဂီတုပပုဏ္ဏတိဘောဂီတုတဲ့စီရင်ဥစ္စာတွေဟာမကြာမြင့်နေပါလိမ့်မယ်တိုးပွားလာလိမ့်မယ်ချမ်းသာလာလိမ့်မယ်ဒါကြောင့်ဦးဇင်းတော်ကဒီဈေးတွေနဲ့ပတ်သက်ပြီးတော့အကျဉ်းချင်းလေးပဲဦးဇင်းတို့ပြောသွားတာနော်ဒါကြောင့်ဦးဇင်းတို့ဒီပပဏိကသုတ်တံဆိုတာကိုဦးဇင်းဒီကောင်းတဲ့လေးကိုညီမပြုလိုက်မယ်ဆိုရင်ကတော့ဈေးတယ်ဥပမာတဲ့နော်ဒါကြောင့်မို့ဒီဈေးတယ်ဥပမာဆိုတဲ့ပပဏိကသုတ်တံကိုဦးဇင်းတို့မဟောကြားသေးဘူးမနာကြားသေးခင်မှာတရားတော်အားလုံးကိုဟောကြားတော်မူခဲ့တဲ့မြတ်စွာဘုရားရှင်ကိုယ်တော်မြတ်ကြီးကိုလက်အုပ်ချီးမွမ်းရှိခိုးကြအောင်လို့အားလုံးကလက်အုပ်ချီးထားမယ်ကရုဏာတိတလဟရယံပညာပိသောဒဝိဟတမောဟတမံသနရမရလောကကတောဝန္တေတုကတံဂတိဝိမု ക്തံကရုဏာတိတလဟရယံမဟာကရုဏာတော်ဖြင့်အေးမြတော်စိတ်နှလုံးထဲရှိတော်မူပါ၏ထတော်ပညာပိသောဒဝိဟတမောဟတမအရဟတမေတိဟုသောအယောင်အလင်းဖြင့်အဝိဇ္ဇာတိဟုသောအမိုက်မောက်ကိုပေကွာတော်မူ၏ထတော်သနရမရလောကကတောလူနာဖြင့်မာတတဝအနန္တတို့၏ကြောက်တိတန်တုအလေးကလူပြုရာသစုတိတော်ဆရာသခင်လည်းဖြစ်တော်မူပါ၏ထတော်ဂတိဝိမု ക്തံဒေဝမနုဿာနိယယနေပေတတရိစ္ဆံလာယံအရှိငါရံတော်ဂတိတို့မှလည်းအထုတဖြင့်ကင်းလွတ်တော်မူပါ၏ထတော်သူကတံတတဝါတို့အားအကျိုးများကြောင့်ဘုမှန်သောစကားကောင်းတို့သာမြတ်စွာတော်မူပါ၏ထတော်ဗုဒ္ဓံသစ္စာလေးရတရားမြတ်ကိုလက်ပေါ်တင်ထားပရမညာကဲ့သို့ပြန်သာဖြင့်သိမြင်ပိဒမြတ်စွာဘုရားရှင်ကိုယ်တော်မြတ်ကြီးကိုမေယံတရားဟောပုဂ္ဂိုလ်တရားနာပုဂ္ဂိုလ်ခေါ်ဆိုပြီးမြတ်ပရမမမှုယုံနာနှပြဖြစ်ကြပါသောဘုရားတပည့်တော်တို့သည်ဝနေဝနာမကာယဝေတိမနောချီ၍သုံးဒီဝါရကနာမဖြင့်တုတ်ွားယိုကျိုးလက်စုံမူကားရှိခိုးဥညွတ်ပါကုန်၏မြတ်စွာဘုရားဦးဇင်းတို့တရားတော်ကိုစတင်ပြီးတော့နာကြားကြရအောင်မြတ်စွာဘုရားရှင်ကအင်္ဂုတ္တရပါဠိတော်တိကနိဗ္ဗာန်ရိတ်တတ်တဲ့အတွက်ဒီမှာတော့ယဟန်တွေကိုတိရဟောထားတာပဲယဟန်တွေကိုဟောတာယဟန်တိတ်တတ်တယ်မှာဟောတာ
ယဟန်ပိဋကလည်းမဟောတဲ့ဆိုတော့ဒီညမှာတော့ဘိက္ခုလို့ပဲပါထားတာပေါ့လေအဲမဲ့ယဟန်တွေကိုဟောတယ်ဆိုရင်လည်းဦးဇင်းတို့လူတွေလည်းဒီအကျင့်ကိုလိုက်နာလို့ရှိရင်ဒီလိုကောင်းကျိုးတွေရမှာပဲယဟန်တွေလည်းဒီအကျင့်ကိုလိုက်နာမှသာလျှင်ဒီလိုကောင်းကျိုးတွေရမှာပဲလို့အကြောင်းပြုပြီးတော့ဦးဇင်းတို့ဈေးတယ်ဥပမာပြီးတော့မြတ်စွာဘုရားရှင်ကဒါနသီလသမာဓိပညာတွေကိုပွားများနိုင်အောင်ဥပမာပြီးတော့ဟောထားတဲ့တုံးတာမြတ်စွာဘုရားကဘာဟောတယ်လဲဆိုတော့ဘေခဝေဧဝမိဘိက္ခဝေယဟန်တော်မြတ်ဟုစေတတော်ဣဒာဣတရာဣတရဏတော်၌ပါပဏိကောစေတေတိတိဟိဓမ္မေဟိဘိက္ခဝေဓမ္မနာကတောပါပဏိကောမဟာတဝေပုလတ္တံဘောဂိတုဘေခဝေယဟန်တော်မြတ်ဟုစေတတော်ဣဒာဣတရဏတော်၌ပါပဏိကောစေတေတယောက်တိတိဟိဓမ္မေဟိသုံးပါးသောအင်္ဂါတို့နှင့်ဓမ္မနာကတောပြည့်စုံမဲ့ဆိုလို့ရှိရင်နစိရဒေဝမကြာမြင့်မိတာလည်းယံဘောဂေတုစီတေဥစ္စာယရဏတို့သည်မဟာတံများသည်အဖြစ်တို့ပါပုဂ္ဂနာတိရောက်လိမ့်မယ်အခုပြောမယ်ဈေးတယ်ဒီမှာလိုက်နာရမယ်အင်္ဂါ၃ချက်ကိုတာဈေးအယောင်းအဝယ်လုပ်တဲ့ပုဂ္ဂိုလ်တွေဟာတဲ့အဲ့ဒီအင်္ဂါ၃ချက်အတိုင်းပြုလုပ်မယ်ဆိုလို့ရှိရင်တဲ့မကြာမြင့်မီအချိန်မှလည်းပဲဦးဇင်းတို့ကစီးပွားဥစ္စာယရနာတွေတိုးတက်လာလိမ့်မယ်တဲ့အဲ့ဒီဈေးတွေကျင့်ရမယ်အင်္ဂါရ၃ရပ်ရှိတယ်ကတမေဟိတိဟိကတမေဟိဣဒဘိက္ခဝေဘိက္ခုပပဏိကောသကုမာသံဟောတိဝိရုရောသနိတယဓမ္မနောပထမဆုံးကဣဒဣဒရဏတော်၌ဣဒဤလောက၌ပါပဏိကောဈေးတယ်တယောက်သည်သကုမာသံမျက်စိအမြင်ရှိမယ်ဆိုလို့ရှိရင်ဝိဒုရောသကျိုးစားအထုတ်တဲ့ဝိရိယရှိမယ်ဆိုလို့ရှိရင်နေတယဓမ္မနောသာအမိကောင်းရှိမယ်ဆိုလို့ရှိရင်မဟာတံညာစွာကုန်သောဝေပုံလာပြန်ပြောကုန်သောဘောဂေတုစီးတဲ့ဥစ္စာယရဏတို့သည်ပါပုနေတိတိုးပွားခြင်းကိုရောက်တတ်တဲ့ပရမဆုံးဈေးတွေကတဲ့ဈေးရောက်တော့မယ်ဆိုလို့ရှိရင်အယောင်းဝယ်ကိုလုပ်တော့မယ်ဆိုလို့ရှိရင်မျက်စိအမြင်ရှိရမယ်တဲ့အာရတဝိရိယဆိုတဲ့ဆွဲမြဲမြဲလုတ်ကင်ခြင်းနဲ့ဝိရိယမျိုးလည်းရှိရမယ်။နောက်တစ်ခုကနိတ္တယတံပန္နာအမိကောင်းလည်းမိတ်ဆွေကောင်းလည်းရှိရမယ်တဲ့။အဲ့ဒါမှလည်းရောနည်းနည်းလေးတော့ပြောတာပါလေဒီငါမြင်နေ။စက္ခုမာစာမျက်စိအမြင်ရှိရမယ်ဆိုတဲ့နေရာမှာဦးဇင်းတို့ကာလဒေတာကိုစိုက်ပြီးတော့ဦးဇင်းတို့ကမျက်စိအမြင်ရှိရမှာပေါ့နော်။ဒါကြောင့်မန္တလေးလိုမျိုးနေရာမှာဒီလူပြည့်စက်တွေတော့အဆင်ပြေပြီးရံပူလာဦးရနော်ဟုတ်တယ်မလားဟိုးရှမ်းပြည်ဘက်ကအရန်ပြီးတဲ့ချင်းပြည်တို့အဲ့ဒီနေရာမှာတရားခုတွေပန်ကားရောင်းသွားရောင်းလို့အဆင်ပြေဘူးနော်ဒါကြောင့်မို့အဲ့လိုသူ့ရဲ့နေရာဒေတာအလိုက်ကလေးကိုဒီပစ္စည်းကိုဒီဒေတာမှာရောင်းလို့ရှိရင်ဒီလိုမျိုးပြန့်ပွားလိမ့်မယ်ဒီလိုအကျိုးများရလိမ့်မယ်ဆိုတော့မျက်စိအမြင်လည်းရှိရမယ်တဲ့နောက်တာအာရတဝီရိယောဆိုတာလုံးလဝိရိယနဲ့လည်းပြည့်စုံရမယ်တဲ့မြတ်စွာဘုရားကထာမဝါဓံလကရကံမောအနိခိတဒုရောဟောတိဒီလိုဟောတာထာမဝါတဲ့အဲ့ဒီလုံးလဟာရော့ရော့ရဲရဲလေးမရဘူးတဲ့သူကထာမဝါတဲ့အာကြီးတဲ့လုံးလလို့ပြောတာနော်ထာမဝါအာကြီးတဲ့လုံးလရှိရမယ်တဲ့ဒါကိုလုပ်ရမယ်မပြင်းမရလုပ်ရမယ်တဲ့နောက်ကဓမ္မပရကမောဆွဲမြင်းကိုလုပ်ရမယ်တဲ့ဒီလိုပေါ့နော်လုံးလိုက်ဆော့သွားလို့မရဘူးတဲ့ဈေးတယ်တယောက်ကလူတယောက်ချမ်းသာနေလို့ရှိရင်ကိုရွေးတဲ့လုပ်ငန်းကိုရွေးတဲ့လမ်းကိုဆုံးအောင်ပြီးလျှောက်ရမယ်တဲ့ဓမ္မပရကမောမြင်းမြန်လုပ်ရမယ်တဲ့အနိခိတဘူရောအဲ့ဒီလုပ်ငန်းကိုပြစ်မချထားရဘူးတဲ့အဲ့ဒီဘုံကိုပြစ်မချထားရဘူးတဲ့ကိုအားထုတ်နေတဲ့ကျိုးစားအားထုတ်နေတဲ့ကိုယ့်ရဲ့ဝိရိယကိုပြစ်ချအားမသိဘူးတဲ့အဲဒါကိုမျက်စိအမြင်ရှိမယ်ကိုမှလုံလဝိရိယကျိုးကျိုးစားစားလုပ်မယ်ဆိုလို့ရှိရင်ဒါကခုမရအောင်သုံးခုမြောက်ကလည်းဦးဇင်းတို့နိတ္တယတမ္ပနောအမိကောင်းနဲ့ပြည့်စုံမယ်ဆိုလို့ရှိရင်တဲ့
အမိကောင်းဆိုတာဗာလေဦးဇင်းတို့လုပ်ငန်းတစ်ခုလုပ်ကြတယ်ဦးဇင်းတို့လူလောကဦးဇင်းတို့လူလုံးဝလည်းလုပ်လာကြတယ်အခါတည်းရှုံးတာပဲဟုတ်တယ်မလားစီးပွားဥစ္စာဆိုတာလုပ်တိုင်းလည်းမဖြစ်နိုင်ဘူးမဖြစ်နိုင်တဲ့အတွက်တည်းမှာကိုယ်စီးတဲ့ဥစ္စာရတနာလေးရိုင်းနေသွားပြီဆိုလို့ရှိရင်ကိုယ်မှာအမိကောင်းရှိရမယ်မိတ်ဆွေကောင်းရှိတဲ့အတွက်ကြောင့်မို့ကိုယ်ကိုပြန်ပြီးတော့အရင်ကြီးတွေထုတ်ပေးနိုင်တဲ့ပုဂ္ဂိုလ်ကိုယ်ကိုပြန်ပြီးတော့ခွန်အားတွေပြန်ဖြည့်ပေးနိုင်တဲ့ပုဂ္ဂိုလ်ကိုဒါနိတ္တယဓမ္မနာလို့ခေါ်တာနော်အဲကြောင့်မို့ကိုယ်မှာစီးပွားရေးရိုင်းနေသွားတဲ့အချိန်တိုင်းမှာကိုယ်ကိုအားပေးမဲ့ပုဂ္ဂိုလ်ကိုယ့်ကိုအကြောင်းကျိုးတွေလုပ်ငန်းတွေပြန်ပြီးတော့တွဲပြီးမှကိုယ့်ကိုပြန်ပြီးတော့စူးစမ်းပြီးမဲ့ပုံကိုရှိရမယ်တဲ့အဲ့ဒီလိုမျိုးရှိမှလည်းပဲကိုယ်လည်းတော့စီးပွားကပြန်ပြီးတော့ဥတည်လာမှာပေါ့နော်ခေါင်းထောင်လိုက်နိုင်ပါအဲကြောင့်မို့အဲ့ဒီဝိရိယ၃ခုဟာဈေးတဲ့တယောက်မှာဒီ၃ခုနဲ့ပြည့်စုံမယ်ဆိုလို့ရှိရင်တဲ့အဲ့ဒီဈေးတရားမကြခင်မှာပဲစီးစိမ်ဥစ္စာယေရနာတွေဟာတဏှိတခြားတိုးပွားလာလိမ့်မယ်တဲ့ကိုမှစီးစိမ်ဥစ္စာနဲ့အရင်ကြီးဆုံးသွားရင်လည်းပဲတငယ်ချင်းကောင်းမိတ်ဆွေကောင်းအမိကောင်းရှိတဲ့အတွက်ကြောင့်ဘာမှကြောက်စရာမလိုဘူးနဲ့တော့ဟုတ်တယ်မလားဒါကြောင့်မို့အဲ့ဒီနိတ္တယတမ္မာနာကပဲဦးဇင်းတို့ကိုပြန်ပြီးတော့အရင်ကြီးပြန်ထုတ်ပြီးမယ်ဦးဇင်းတို့ကဒါနဲ့ပဲပြန်လဲပတ်လို့ရှိရင်ဦးဇင်းတို့ဖြစ်ခြင်းနဲ့ပန်းနိုင်ကိုရောက်ခြင်းနဲ့ပန်းနိုင်ရောက်ကြရလိမ့်မယ်တဲ့ဒါကတော့မြတ်စွာဘုရားတိုက်ရိုက်တာနော်အဲဒါလောက်ရမှာကထာမဝါဓာလပရကမောအနိဋ္ဌိတတုတော့ဒီ၃ချက်ကြရတော့ကြိုင်တာပေါ့ဗျာနော်ထာမဝါကျူစာအားထုတ်တဲ့ချိန်တိုင်းမှာအားကြီးတဲ့ကျူစာအားထုတ်မှုအားကြီးတဲ့လုံလဝိရိယရှိရမှာနော်ဒါနပရကမောမြင်းမြင်းညံ့ညံ့ဆွဲဆွဲမြင်းမြင်းလုပ်ရမှာအလုပ်တစ်ခုနော်အလုပ်တစ်ခုဆွဲဆွဲမြင်းမြင်းလုပ်ရမှာအာနိကိတလူတော့နည်းနည်းလေးရိုင်းနဲ့တော့တဲ့အချိန်တိုင်းမှာနည်းနည်းလေးအစင်မပြေလာတဲ့အချိန်တိုင်းမှာအဲ့ဒါကိုပြစ်ချမတင်ဘူးတဲ့အဲ့ဒီအလုပ်ကိုပြစ်ချမတင်ဘူးတဲ့ဒါဖက်ကိုဘာလို့နေတယ်လဲငါဘာလို့နေရတယ်ကိုမေးခွန်းတွေထုတ်ပြီးတော့မှအလုပ်တွေလုပ်ရမှာပေါ့ဟုတ်တယ်မလားအဲကြောင့်အဲ့ဒီလိုဝိရိယမျိုးတာကိုရှိမှရှိလာခဲ့မယ်ဆိုလို့ရှိရင်တဲ့အဲ့ဒီပုဂ္ဂိုလ်မကြခင်မှာစီးတဲ့ဥစ္စာယတနာတွေနဲ့ပြည့်စုံလာလိမ့်မယ်တဲ့ဧဝမေဝကောဘိက္ခဝေဘိက္ခုတိဟိတမေဟိတမနံကတောတိဟိတမေဟိတမနံကတောမဟာတဝေကုံလတ္တံဘုတ္တလေတုဓမ္မိတုဧဝမေဝကောဤတုတလည်းယံဘိက္ခုယဟန္တဝါတိဘိက္ခုယဟန္တဝါတိတိဟိတမေဟိသုံးပါးဂုဏ်တော်အင်္ဂေဟိအင်္ဂါတို့နဲ့တမနံကတောဤလိုနဲ့ဆိုလို့ရှိရင်ဘုတ္တလေတုဓမ္မိတုဝိဟရတိဘုတ္တလေတုဓမ္မိတုကုသိုလ်တရားတို့သည်ဝိဟရတိတဏှိတခြားပွားများလာလိမ့်မယ်ဒီလိုဈေးထဲမှာရှိတဲ့ဝိရိယမျိုးဈေးထဲမှာလည်းဝိရိယသုံးအင်္ဂါရသုံးခုနဲ့ပြည့်စုံရမယ်ဒီမှာယဟန်တပါးဦးရတို့ယဟန်တပါးမှာသီလလေးနဲ့လည်းပြည့်စုံနေသီလပြည့်စုံရုံလေးနဲ့လည်းအစင်မပြေသေးဘူးဒါပဲကိုပွားများတဲ့ဒီမှာတမာတိတွေတမာတိတွေလည်းအစင်မပြေသေးဘူးဝိပဿနာဉာဏ်တွေရဖို့ရအတွက်ကိုကုသိုလ်တရားတွေတစ်ဆင့်ပွားများဖို့ရအတွက်ဆိုရင်လည်းအင်္ဂါ၃ချက်နဲ့ပြည့်စုံရမယ်တဲ့နော်ကတံမေဟိဓမ္မေဟိသကုမသာဝိရုဒောသနိယတံပန္နောဟောတိသူလည်းဒါပဲတဲ့ဟုတ်တယ်မလားယဟန်သမားမှာလည်းဒီလိုပဲဒီအင်္ဂါရ၃ရပ်ပဲနော်ဒါကြောင့်မို့တစ်ခုကိုခေါ်လိုက်တယ်မြတ်စွာဘုရားဒီအင်္ဂါရ၃ပါးပြောချင်တဲ့အတွက်ကြောင့်မို့လူတွေအများဆုံးကပုဂ္ဂိုလ်တွေအများဆုံးကပုထုဇဉ်တွေဖြစ်တဲ့အတွက်ကြောင့်မို့လောဘတွေကတော့ရှိနေကြတယ်လောဘရှိတယ်နော်လောဘရှိတဲ့အတွက်ကြောင့်မို့သူတို့ကိုစီးစိမ်ဥစ္စာယတနာပွားများကြောင်းကြီးပြောလိုက်လို့ရှိရင်ဒါသိချာတော့မှတ်သားကြမှာနော်အဲ့ဒီလိုမှတ်သားထားတဲ့အတွက်ကြောင့်မို့အဲ့ဒီအင်္ဂါရ၃ပါးလေးကိုကိုင်ပြီးတော့မှမြတ်စွာဘုရားကဘုဒ္ဓလေတုဓမ္မေတုနိတ္တယတံဘုဒ္ဓလေတုဓမ္မေတုအင်္ဂါ၃ပါးနဲ့ပြည့်စုံမယ်ဆိုလို့ရှိရင်တဲ့နသိရတိဝမချာမြင့်နေတာလည်းယင်ဘုဒ္ဓလေတုဓမ္မေတုကုသိုလ်တရားတို့ဒီပါပုနာတိပွားများသည်ပေါ်များသည်အဖြစ်တို့ရောက်လက်တံတဲ့ဒီအင်္ဂါရ၃ပါးနဲ့ပြည့်စုံမယ်သကုမာသဝိရုဒောသနိတယတံပါနောသဟောတိသကုမာသအမြဲရှိမယ်ဆိုလို့ရှိရင်ဝိတုရောသအာထုံမှုဝိရိယရှိမယ်ဆိုလို့ရှိရင်နိတယတံပါနောသအမိကောင်းလည်းရှိမယ်ဆိုလို့ရှိရင်ဒီယဟန်တပါးဟာဒီအင်္ဂါရ၃ပါးနဲ့ပြည့်စုံလာပြီဆိုလို့ရှိရင်တေချာတဲ့ကုသိုလ်တရားတွေနဲ့ပွားများပြီးတော့မှသူကသူ့လိုချင်တဲ့ဒါနသီလဓမ္မရီပညာဆိုတဲ့နိဗ္ဗာန်ကြီးကိုသွားနိုင်လိမ့်မယ်ဒါနသီလဓမ္မရီပညာတွေ
ပွားများပြီးတော့မှသူ့လိုချင်တဲ့နိဗ္ဗာန်လို့ကို